哎，明路，明路叫叫多了，明路姐姐，我厂里走走。嗯，那叫叫多。嗯，嗯，这楼角面，楼角面，嗯，嗯。当我那女人，嗯，当我那女人，没，这帮我拉皮提了，这帮我拉皮，这帮我拉皮，没皮没钱不花，喏，稍微没皮没钱，没皮没钱，过喏，过女人的没皮没钱，稍微没皮没钱，啊，吃完嘛，好了，那二人的包了。妈呀，那么大呢？那多少钱多少钱？多少钱？里底啊？喏，东里啊，老西，呀，好啦，那么大呢，好啦，喏，乌镇路上么，价格里啊，八六的，变大了，多啦，你看嘛啦，你讲，喏，你咋话咯？土地啊，比咋话说咯，八六来上辈的咋话，咋啦？喏，大家不腻。多少家钱？多少码？地价？咋啦？你看像格巴乌地养路啊，地价我个咋啦？喏，三瓦机么好多，咋啦？三瓦机么好多，吃别人不顾么子路，他个吃啦。喏，阿阿的片么子路？多少家个细的？喏，东里个东里也都细嘛不？嗯。多少钱？四的，嗯，毛阿叔阿叔，嗯，阿叔也不会的，不会是，嗯，那月份嘛，不会是多少钱？有十张白干的不会是啦，毛个拉的不会是多，嗯，你不会当心，好了，加了一边的，我听说，他的呀，三万米，然后你压三万米米，他讲来看他，好了。他做米吧，瓜都压吧，苦啊！你在外面吃了，就加辣味喏，加辣味的，喉咙啊，恰恰味的，恰恰味的，恰恰味的。等等，到那里呀，他白嘛，他个地瓜的鸡来打呀，喏，那时候那辣味都加嘛，加了，那时候那辣味，那个路。这里不呢，这里不呢，没事吧？你家的所以比多了，你家所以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 ，中路啊，你到那里养家了啦？喏，本来经济多少种，过累积，对啦。到那里养，过累积是不晓得。喏，长东呀，超市那购物那个，就经常，喏，超市购物多，阿拉水娃要一开门来，那长，困喏，哎，长东啊，超市购，哎嘛吃，叫好你不嘛，好你不嘛，当中要困的塞的苦，阿拉的姐，阿拉叫好你不嘛，那困的塞那苦呢，我那地方要呗喏，困的塞那地方要，地方要的那家的，困的塞那苦，那困的塞吃苦呢，阿的姐们，喏。我在小姑娘，嗯，本钱几多？这钱几多？你咋啦？你家买啥啦？你家不把玻璃毛门呢？没几的嘛，一张八的的，差的也的咋啦？差不多超市姑姑呢，不差。哎，那个咯，我一没买来呀。差不多可能是的姑娘，独立啊，姐呢，不然啦，比较少些的买啦，喏，不然比较买差啦。嗯，张东阳可能是
နှစ်ခုတဲ့တပေါင်းလာစမ်း၅ရဲ့တဲ့ချတာလေနော်နောက်ကြမတော့လာရဲ့အေးချနေတာပဲဒီလိုလို့နော်အားရဲ့1386ခုကပြာတူလာစမ်း၅ရဲ့တဲ့ချတာဒီနေ့ပဲနေရတော့ဟေ့နှစ်ရဲ့ဟောနော်အေး86ခုချတာအစုံဆုံးထင်တာပဲကြလားရဲ့လဲကြမှာပေါ့အဲဒါပါတော့နော်ဒီအဲ့ဒါကြောင့်သွားစရာတော့၃ရက်တော့ရှိတယ်အဲ့ဒီနေ့ကျရင်တော့တိခံกว่าနော်သွားမှာပဒန်းတိုင်းဒီလိုသွားစရာရှိလို့ဦးစင်းတို့ဇာဝမချရင်ဦးစင်းတို့လာရမှာမဟုတ်တော့ဘူးကြလားပြောလို့လို့လို့ကဲစားမယ်စားမယ်စားမယ်ဘာနော်တဝနာနိယနော်တဝနာနိယတဝနာနိယကြက်တာဟိနော်တို့တို့တရားကြီးနောက်ပိုင်းပါတယ်မဟုတ်လားဟိအေးတရားကြီးနောက်ပိုင်းမှာပါတယ်နော်တဝနာနိယကဲလို့စမ်းဒီနေ့ကတော့အေးတယ်ကွာကြားလားဒီနေ့ကတော့ဖယားရှိကုန်တော့ပေါ့ကွာနော်ဖယားရှိကုန်ပြီတဲ့နည်းနည်းပေါ့နော်ကဲလို့စမ်းလို့စမ်းလို့စမ်းကဲဖယားရှိကုန်အောင်မနော်ရှိကုန်ကြအောင်တော့ကနေအန်ဒရယ်ဒီနော်အန်ဒရယ်ဒီကြာရောက်လာနိုင်တယ်နော်ဒီစားတင်စားကြလုံးတဲ့အချိန်မှာအန်ဒရယ်ဒီနော်ကြာရောက်လာနိုင်တယ်အဲ့ဒီအန်ဒရယ်ဒီမကြောက်အောင်ဘာလို့ကြောက်ဖယားရှိကုန်အရင်ဆုံးဖယားရှိကုန်ကကြားလားနော်ဦးဇင်းတို့ဒီလိုတို့ရဲ့နော်တန်တန်မှာဘွားတန်တရာကလှုပ်ခဲ့တယ်အောက်ကူတူတွေရှိတယ်ကြားလားယူလားရှိတာပေါ့အောက်ကူတူတွေဒုနဲ့တည်းနော်အညာကြီးကုတူတွေလည်းပဲရှိတာပဲဟုတ်လားယူလားကုတူတွေကုတူလည်းရှိတာပဲအောက်ကူတူလည်းရှိတာပါပဲနော်ပေးကုဒီစာတင်စာကြလှုပ်နေတဲ့အချိန်မှာအဲ့ဒီအောက်ကူတူကနေရနော်ဥပိစေတကရောဥပဃာတကရောလားကြီးဥပပိလကဟုတ်အနေနဲ့လာပြီးတော့မနှိမ့်ဆက်နိုင်ဘူးလားဟဲ့မနှိမ့်ဆက်နိုင်နေကြလားဟာနှိမ့်ဆက်နှိမ့်ဆက်နိုင်တယ်နော်နှိမ့်ဆက်တော့ဖြားမယ်နာမယ်ကြလားကြီးစသည်ပေါ့စိုးပေါ့နော်မှန်ကြီးပေါ့တခါတည်းနဲ့နော်ဆိုင်ကလေးကားလေးနော်မှောက်နိုင်တယ်တိုက်နိုင်တယ်ဟုတ်လားကြီးအဲ့လိုဆိုရင်ကဲဗျာကိုစားတင်စားကြလုံးကလုံးနိုင်မှာမလားမလုံးနိုင်တော့မလုံးနိုင်ဘူးပေါ့နော်မလုံးနိုင်အခုဒီနေ့အခုဒါနော်စာမချခင်ชิโกไลเด้เนาะดิเยรณัตยะปนามะดิกุตุเสรณาจองเอริอันเรดิโกดาเปตัตมาดิเสรณากะเนาะเอเปตัตละเปตัตยินดิโหโรอันเรดิกินบ่ตอวุล่ะกินบ่อันเรดิกินปิ๊อจัญญามามาจัญญันตาละเนาะสาตินสาจะลุ่นไหนดาบ่โอล่ะยิอันเรดิกินโกลุกูชะแมกูตินแมจั่นเลยปี้บ่ตอวุล่ะกินบ่เอดาจองอะยินโตบ่ลุ่จะดาโตพระชิโกเรอยู่เจอติบิล่ะหิเอบ่ลุ่เรโตอันเรดิกินอ๋อโลเปลี่ยนปี้อ๋อโลโหกล่ะยิยินโตบ่ลุ่จะดาโตพระชิโกว่าตะเก็ดลุ่จะอ๋อเกพระชิโกนมอตัตตะอายุเนาะพระနော်ဘုရားဟောပါတယ်ဂုံတော်တိရောက်ဟုတ်လားကြီးနော်ဂုံတော်တိဘုရားရှင်ရဲ့ဂုံတော်တို့မိမိရဲ့မနှောထဲမှာထင်းလာအောင်နှလုံးသွင်းပြီးတော့ကဲနော်နမောတတ္တ၃ချိန်မဟာပနာမဟုတ်လားနော်နမောတတ္တမဟာပနာမလို့ခေါ်တယ်ကြားလားကြီးမဟာပနာမကြီးနဲ့ဘာလို့ကြားမလို့ရှစ်ခိုးကြောင်ကဲဆိုနမောတတ္တဘုရားဝါတော်ဘရဟံတော်သမ္မာသမ္ဗုဒ္ဓနမောတတ္တဘဂဝါတောရဟံတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောရဟံတောသမ္မာသမ္ဗုဒ္ဓတ္တရအောင်နော်ဟဲ့ဟုတ်ပြီသရသရညောပဲပါရနော်မမပါဗျာကဲအဲ့ရောက်ပဲစဖတ်လိုက်ကြအောင်လို့ပါနော်ဘာလို့ကြောင်မလို့အကောင်ပါဗျာအဲ့ဒါရန်ဖတ်လို့မကောင်ဘူးဘာလို့မှမလို့ကျေဒီလိုရအောင်ကျက်ပြနော်လွတ်ပြလာဟေးသမ္မာတောနာနိယလွတ်လာဟေးသမ္မာနမောတတ္တဘဂဝတော်ရဟတောသမ္မာတံဗုဒ္ဓတ္တလွတ်လာဟေးသမ္မာဗျာဒီရတနံဗနမြံဘယနာတတိဥပဒေတံဝလံပံနယံလိကာမိသံဝနနံသင်္ခေပံလိကံကရောမိတောတုဇနံဓာရဏံညာနဝတ္တတိပညာနိတံပတန္တံနယံလပတိသံဝနေတ္တဗဗုဧကအကိုသမနာကတတံပန္နနိထိုမတလီတမင်ကြီးတိပရိပုံနာတံပုံနာကသတိတို့နှင့်ဖွံ့ပြလေယာမတ်ပါမယုတ်ဖွနိတုတရုတ်အတ္တတိဇန်နိတိ
ဒါဝနေတဘဒိဗရာအကျံကြနိတိဘဟုတ်ပြီ။ဒါဝနေတဘဟိပါလား။ပါပါဘူးပြီးပါပဲ။ပြီးပြောလား။ဒါဝနေတဘကိဗရာကတောဒါတတိယန္တနိဘုန်းကြီးဗျာကာမလာရဏအကျံစရာ။ဒါဝနေတဘကိဗရာကတောအောဒါဒုတိယန္တနိဘုန်းကြီးဗျာကတုတာရဏအကျံစရာ။ ကာမဝါစကသံဝနေတဗ္ဗကိဗရာကိုယုတ်တာတကရဟတကုနေယနုသမိကစသည်ရိုနေဖွင့်၍ပြာကာမဒါရဏအကျံစရာ။သံဝနေတဗ္ဗအပကဒဖြစ်တုံကကာမဝါစကပါကဒနှင့်ဘာဝဒရာထေကနင်းသိတတိဘာဝနတ္ထပိကဖွင့်ပြလာ။မတ်ပါကာမဒါရဏဘာဝဗရာဏ။ ဒါဝနေတဗ္ဗအပါကဒဖြစ်လာကကတုဝါစကပါကဒနှင့်ဘာဝသွက်ကဖွင့်ပြလာမတ်ပါမုတ်ချကတုဒါရဏဘာဝဗရာဏအန္တပစ္စယံဒါဘုဗရာကိုမာနပစ္စယံဒနှင့်ဖွင့်၍ပြာအန္တမာနပြန်မြဲပါဖြင့်တနောမာနပါဗျာအေးရတော့အဲ့မှာပေါ့နော်မာနပါဗျာဖြစ်ရမှာကမာနအန္တပြန်မြဲပါလို့ဖြစ်ရမှာပါကြားလိုက်။မာနပါဗျာ ဒဒိဘာဝဉ္ဇေယ။ဒါဝနေတဗ္ဗကိဗရတဒိဘာဝနှင့်ဖွင့်၍ပြာကိတဘာဝဉ္ဇေယ။ဒါဝနေတဗ္ဗတတိတဘောဘိနှင့်ဖွင့်၍ပြာအတ္တတိဟုဉ္ဇေယ။ဒါဝနေတဗ္ဗသမတာအတ္တတိနှင့်ဖွင့်၍ပြာဘောဘိဉ္ဇေယ။ဒါဝနေတဗ္ဗကိဗရဘောဘိနှင့်ဖွင့်၍ပြာကတုဒါရဏဉ္ဇေယ။ ဒါဝနေတဗ္ဗကိဗရအတ္တတိနှင့်ဖွင့်၍ပြာကတုတာဒနာဉ္ဇယ။ဒါဝနေတဗ္ဗတတိတာကိုယုပိစရာအာကာရနှင့်ဘာဝတရာဖွင့်ပြရာကြံပါဘာဝတတိတ။ဒါဝနေတဗ္ဗကိဗရကိုယုပိစရာအာကာရနှင့်ဘာဝတရာဖွင့်ပြရာကြံပါမုတ်ချကိဗဘာဝဘာဖြစ်နေဟဲ့ ကိဗာဝကိဗာဝလို့မြင်တာမနော်မှန်ပါဗျာအေးဖွင့်ပြရကြံပါမုတ်ချကိဗာဝဒါဝနေတဗ္ဗတာမညကိုတရိခကတတိတာနှင့်တရိခကတတိတာနှင့်တမနာဤဝါစသည်တို့နှင့်ဖွင့်ပြလေယာဥပမာကြံပါတတိတာဆိုနာမမလားရေမှန်ပါဗျာဆရာတော်ကြောင်းပြတာရေနော် ဒါဝနေတဗ္ဗတတိယနှင့်ဖွင့်ရပြတတိယဘာဝဉာဏ်
这都多久？给，人从地下爬个，人都，咱们那地下，没家庭，地下爬个，我那大半夜，咱们那大姑爷没在家里，大姑爷没得路，咱们找路。人都包括呀。三五年的话呢，三五年的。对，咱们的，喏。三五年的话呢，三五年的，人都二里步，那没有过他呀。那比如，就是碰你呀，就是三五年这个咯，就是。nga mio si da no no ma bia na mo ni ta mo na zi ma ro nga mio si na la yi no lu za li ni ro wa ro tou mio be si de ja la yi ma bia tou mio so ya long law de no ma a de ro phuan mo phuan ni tou mio le ma me ye so no ma bia phuan mo phuan ni be ni mio ro yi tou mio咱们到喏，南无哩南巴地，南无哩达瓦呢，南无哩那阿里，喏，那牛那里呀，南巴那个婆婆婆哩都牛嘛到喏，阿达那里嘛呀，南巴都哩呢，巴达乌提干达，不，我叫乌提干达，提婆哩牛那里呀。อะไรราวุธิกันตาบ่เนวัจาวุธิกันตาอย่างไรอาโลเป็นမျိုးหน้าเลยตา3မျိုး3မျိုးหน้าเลยตาเลยเนาะนัมเบอร์1ตังวนิตาบาบุตังวนนาเนาะกวยอ่ะยาไล่นัมเบอร์2พ่นหมอพ่นนี่ตีทายามั้ยเนาะเป็นเนื้อโต3မျိုး3မျိုးพ่นหมอพ่นนี่ก็เลย3မျိုးสิเด้เนาะครับครับเนาะนับพี่รอบดาวุฒิกันตาปุวัจจวุฒิกันตาปุด่าแล้วกวยเนี่ยยาไล่ครับเออแล้วก็อารมณ์เป็นเฉ็ดโต3เจ้าเอ้ไอ้3เจ้าน้าเลยทายาเลยมั้ยลูกเย็นโตมัดท่าเนาะครับครับเกลอลูกสรအရင်ဆုံးတောင်နံပါတ်1ကတောင်ဝနေတပါနဲ့တောင်ဝနေတာဒီနှမျိုးကိုရမှာနော်မှန်ပါဗျဟုတ်ပြီဦးဇင်းတို့တောင်ဝနာစီရာသားပဲနော်အဂန္တိဥဒ္ဓမောင်တော်ဝကြနိုင်ဟုတ်လားအဂန္တိဥဒ္ဓမောင်တော်ဝကြနိုင်ဟုတ်ဒီမှာတောင်ဝနေရတိတောင်ဝနေတပတာအထောဟုတ်လားဟဲ့မှန်ဧတာယာတိတံဝန္နနာဟူသောဝဇဏထနှင့်အညီတဲ့အကံဟူသောတံဝန္ဒီတပပုယေနတ်ကိုဖွင့်ချောင်းဖြစ်သောကြောင့်တံဝန္နနာမိနော်တမပါဘုရားအဲ့တော့ဦးဇင်းတို့ကမှတ်ထားပါဘုနော်အရင်ဆုံးကပါတော့တံဝန္ဒီတပသူကတော့တံဝန္နနာပဲဖွင့်သွားတာနော်တံဝန္ဒီတပကိုမပြောသေးဘူးနော်တမပါဘုရားဒီသူကတံဝန္နနာပဲပြောတာဘုတံဝန္ဒီတပကိုမပြောဘူးနော်เออคุณน่ะตําวนาเสกกะเดี๋ยวรู้ว่าได้อย่างลงอ่ะตําวนีตับตําวนียะติติตําวนีตับบันบระออกดาวุเนาะตําวนียะติติตําวนีตับบันมะกะหาครับเออตําโบบะวนะเดเนาะสู่ราดิกาดาบาบิมักกะราครับยัมปะทานอัญญ์ปุคโคยัมปะทานอัญญ์ปุคโคกระไรแท้ยินเตบอุลิงกาดีอุลิงกะอาสาอยู่ดอนี้โดเพียง
โอเลงกาดีโอเลงกาไซโดนี่โดเพียงตังวนิยติก้องสวาพ้นสวาอิอิริฏฐตมะโทโตโอเลงกาไซโดนี่โดเพียงก้องสวาพ้นสวาอติเพียงจอกพ้นสวาอตโตตติจอกอภิภิยะลาอิตัตติเตโลยะထိုသူအုံးလေးကစားရည်တော်ဤလိုပြန်ကောင်းစွာဖွင့်စုအပ်သည့်ဖြစ်ကြောင်းဖွင့်စုအပ်သောတတိကြောင်းရှင်းမလားယေမသတ္တိဆိုတာနဲ့အဖြစ်ဆိုတာအတူတူပဲနော်မှန်ပါဗျာဒီမှတ်တာဒီနင်ဒီဣတိဆွဲပုံနဲ့ဣတိတသမထိုသူအုံးလေးကစားရည်တော်ဤလိုပြန်ကောင်းစွာဖွင့်စုအပ်သည့်ဖြစ်ကြောင်းဝါဖွင့်စုအပ်သောတတိကြောင်းသတ္တိဆိုတာနဲ့အဖြစ်ကအတူတူပဲလို့မှတ်ခဲ့နော်မှန်ပါဗျာမှတ်ခဲ့ဝိဇုဝိဇုပြတဲ့နော်ပုတ်တွေမှာရတာကြီးနော်ဝိဇုမှာအဲ့ဒီပုတ်တွေမှာပါတဲ့ဣတိဆိုတဲ့ဟိတ်ကလေးတွေရတာကြီးဣတိတမမို့လားကအဲ့ဒါတွေကိုဘာဝဗရံကြံ့ကြံ့ပေးရတယ်ရတာကြီးဝိဇုပြတာဟိတ်စကားမှာဘာဝဗရဏဘာဝလောဘကြံ့ကြ၄ပါတဲ့ရတာကြီးဒါကြောင့်ဣတိတတမတို့တို့အုံလင်ငါးစားရတော်ဤလိုပြင်ကောင်းစွာဖွင့်စုအပ်သည့်အဖြစ်ရတာကြီးဘာနဲ့ပေးရဘောင်းဒီဘာဝအဖြစ်ဆိုတာနဲ့ပေးရတယ်ကြားလိုက်ဒီကောင်းစွာထိုးတို့အိုလင်းကစာရီတော်ဤလိုမြင်ကောင်းစွာဖွင့်စုအပ်သည့်အဖြစ်ကြောင့်လို့နော်ဘောဝပဒံနဲ့ပေးရဘောဓံပါရလိုက်ပါဗျာမကလာဟိမှန်ပါဗျာဒီမှတ်တာဝိဇုပြတာဟိစကားမှာဘာဝပဒနာဘာဝလောဘကြံကြ၄ပါတဲ့တရက်ကြောင့်သာတရက်ကြောင့်သာတရက်မဖြစ်ရာဟုတ်ကလားမမတတိကြောင့်သာတရက်ဖြစ်ရာဤတဲ့ဟုတ်ကလားမမဗျာမမတာဝိဇိုပြတာဟိစကားမှာဘာဝုပဒါနာဘာဝါလောဘကြံကြလေးပါတရက်ကြောင့်သာတရက်မဖြစ်ရာတတိကြောင့်သာရဖြစ်ရာဤနော်ဘောမဲဆိုတော့ဆိုတာအဲ့လိုရရဒါပေမဲ့စူကနိယံကိုမွေးကြည့်လိုက်တဲ့အခါမှာသူကတော့ဝိဇုပြတာဟိစကားမှာဘာဝန်တောကရဥပဒါနာဘာဝကဗ္ဗကြံပါတဲ့အတူတူပဲနော်ဘာဝန်တောကရဆိုဘာဝအန်တောကရဘာဝဥပဒါနာဘာဝကဗ္ဗဆိုအတူတူပဲရလားကြီးဝိဇုပြတာဟိစကားမှာဘာဝန်တောကရဘာဝဥပဒါနာဘာဝကဗ္ဗကြံပါတဲ့ဒရက်ကြောင့်သာဒရက်မဖြစ်ရာတဲ့စူကနိယံကြီးကနော်ဘယ်အဲ့ဒါကိုပေါ့မြင်တော်ကြီးသာကြတော့ဒီလိုခုနမှတ်မှတ်ထားတာခုနဝိဇုပြတာဟိစကားမှာဘာဝုပဒါနာဘာဝလောဘကြံကြလေးပါဒရက်ကြောင့်သာဒရက်မဖြစ်ရာတတိကြောင့်သာဒရက်ဖြစ်ရာဤဆိုဟုတ်လားကြီးဘုန်းကြီးအဲ့လိုတော်ပြင်းလေပြင်းပြီးတော့နော်ဒီသူကရှင်းတာပေါ့နော်မှတ်ကြလားဟာအဲ့ဒါကြောင့်ဒရက်ကြောင့်ဒရက်မဖြစ်ရာတတိကြောင့်မယ်ဒရက်ဖြစ်ရာတဲ့ဒါကြောင့်ဣတိတတမဟိတ်ကိုဗာကြံပေးရဘာဝပဒံကြံကြံပေးရေတံပဒံထိုပုတ်သည်တံဝနေတဗံတံဝနေတဗမိဤရှင်းမလားယေပါဗျာနော်ရံပဒံကျင်ပုတ်ကိုအိုလင်္ကာလီအိုလင်္ကာအစာရည်တော်ဤတို့ဖြင့်တံဝနေယတိကောင်းစွာဖွင့်စုအပ်၏ဣတိတတမထိုသူအိုလင်္ကာအစာရည်တော်ဤတို့ဖြင့်ကောင်းစွာဖွင့်စုအပ်သည့်အဖြစ်ကြောင့်လို့ဗောကြံနော်ဘောဗရံကြံဒီလိုဘောဗရံမကြံမဲနဲ့ဣတိတသမထိုသူကောင်းစွာထိုသူအုံလေးကအစာရည်တော်ဤလိုပြင်ကောင်းစွာဖွင့်ဆူအပ်သောကြောင့်ဟုတ်လားယေမအဲ့လိုအပ်သောကြောင့်လို့ပြီးရင်ဘာရနေတော့ဟင်တရားပြန်ရမယ်ဘုသူရတော့ဟင်ရံပဒံရရတယ်ညီမပေါ့နားမယ်ကြည့်တယ်ဘုသူရတော့ရံပဒံဟုတ်လားယေမကောင်းစွာဖွင့်စုအပ်ဆိုတော့ဘုရားတော်ဟဲ့ရံပရံရံပရံဝရမလို့လားရောရောရှင်းတယ်နော်ရှင်းပါပါဇာတိတာဣတိတသမထိုသူအုံလင်းကဇာတိတော်ဤလိုပြန်ကောင်းစွာဖွင့်စုအပ်သောကြောင့်ဆိုဘာရသွားရံပရံရံပရံမဲ့ရနေတယ်ကြလားရှင်ပါပါတံပရံထိုပုတ်သည်တံဝန်နေတဘာတံဝန်နေတဘာမြည်ဆိုတော့ဟောဖွင့်စုအပ်သောကြောင့်ဆိုတော့ဖွင့်စုအပ်တာလည်းပုတ်ပဲလေဟုတ်ကလားယေမှန်ပါဗျာဖွင့်စုအပ်သောကြောင့်တံဝန်ဤတပ်ဖတ်သွားစကြလားယေမှန်ပါအောင်တပ်ဖတ်ပြီဆိုတော့တံဝန်ဤတပ်ဖတ်ရလည်းဘာရဟုတ်ရ
်ပေါ့ဗျာအဲ့ဒီပုတ်ပြန်ရမလို့လားရနေပါဗျာအဲ့လို့ဆိုရင်ပုတ်ကြောင်ပုတ်မိတယ်လို့ဖြစ်မနေဘူးလားဒိဗ္ဗေဖြစ်နေပါဗျာနားလေလားဟိမာမပုတ်ကြောင်ပုတ်မိတယ်ဒိဗ္ဗေရောက်မသွားဘူးလားရောက်ပါတယ်ဗျာပုတ်ကလည်းဒရက်ပဲလေမာမတောင်းနေတတ်ပါရလေပုတ်ဆိုတော့ဒရက်ပဲမို့လားရောက်ပါဗျာဒရက်ကြောင်ဒရက်ဖြစ်နေတယ်ပြောတာကြားလားဟိမာမတဘောပေါက်တယ်နော်ရောက်ပါတယ်ဗျာဒီအဲ့လိုမြောင်ကြည့်ရတယ်အဲ့ဒါလိုဒရက်ကြောင့်ဒရက်မဖြစ်ရဘူးတဲ့ကြားလိုက်ရမှာတတိကြောင့်ပဲဒရက်ဖြစ်ရတယ်ဒါကြောင့်ဣတိပြတဲ့ဟိတ်ကလေးကိုဣတိတသမထိုးတို့အုံလင်းကဇာယတော်နေလို့ပြန်ကောင်းစွာဖွန့်ဆိုအတ္တိအဖြစ်ဆိုရက်တတိလေးမို့လားရေမှာအဖြစ်ဆိုတာတတိပဲနော်မှာပါဗျာအေးအဲ့ဒါတတိပဲတဲ့ကြားလိုက်ရမှာဂုံကလေးပေါ့နော်ရှင်းမလားဟေ့အေးဖွန့်ဆိုအပ်သည့်အဖြစ်ကြောင့်ဆိုတာအဲ့ဒါတတ္တိယကြားလိုက်ရေမှန်ပါအေးဒါကြောင့်တောင်ရိတ္တဗာမြည်တယ်တဲ့ဒါကြောင့်တတ္တိကြောင့်ပဲဒရတ်ဖြစ်ရတယ်တဲ့ကြားလိုက်ရေမှန်ပါဒရတ်ကြောင့်ဒရတ်ဖြစ်ရဘူးဒါကြောင့်ဝိจุပြတဲ့ဟိတ်ပုတ်တွေကိုပေးရင်ဘာသာပေးဘာပေးရမလဲဘုပ္ပရာကျမ်းကျန်ပေးပါရပြီနော်မှန်ပါဒီရပြီပေါ့ကွာအဲ့တော့ပြီးပါပြီနော်အဲ့လိုဆိုတော့တော်ရိတဗ္ဗီအဲ့ဒီဝိจุအယဒီအုံလိန်ကဇာယတော်နိရောဓဖြင့်အုံလိန်ကဇာယတော်နိရောဓဖြင့်ကောင်းစွာဖွင့်ဆိုအပ်တဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ကောတောရိတဗ္ဗတောရိတဗ္ဗဘုရှင်းမလားဟိတောရိတဗ္ဗဘုလိုဘာလို့ခေါ်တယ်လဲမေးရင်ခုနအုံလင်ကအစာရတော်နေလို့ဖြင့်ဟုတ်လားကြီးမှန်ပါကောင်းစွာနော်ဖွင့်ဆိုအပ်တဲ့ပုတ်ကိုဘာလို့ခေါ်တော့မေးတောင်းလေတာပါအမနေတာပါအမြင်နဲ့နော်မှန်ပါပြောတာကလားကြီးမှန်ပါအမနေတာပါပုတ်ဆိုတာနားလေပြလားကြီးမှန်ပါဟေးနော်ဖွင့်ရတဲ့ပုံကြီးပဲကြားလိုက်ရေအဖွင့်ကံပုံကြီးခေါ်တာပေါ့နော်မှန်ပါဗျာပြောတတ်ကြလားရေမှန်ပါအေးရာမတ်ကေတံဝန်နိယတိတံဝန်နိယတိတံဝန်နိတကံအနေရပြီနော်မှန်ပါအေးအဲ့ဒါကမ္မတာရဏဝဆနထလို့ခေါ်တယ်ကြားလားမှန်ပါဗျာအေးအဲ့လိုဝိจุလောက်ရတယ်အဲ့ဒီဝိจุအရာအုံလင်ကနော်စတဲ့နိရောဖြင့်ကောင်းစွာဖွင့်ဆိုအပ်ဖွင့်ဆိုတဲ့ဖွင့်ဆိုတိုက်တဲ့ပုံကိုဗာပုံလို့ခေါ်လို့တံဝန်နိတပါဘောပိုင်ပါပြီနော်မှန်ပါဒီသားကြဒီတိရသွားပြောလာရင်အမနေတ္တပဆိုတော့ပုတ်ကိုပုတ်ဝင်ပုတ်ခွဲရင်ဘာပုတ်တော့ကိဏ္ဏဘောကိဏ္ဏဘောဓာတ်အာဘောဘောဝနာဓာတ်ဝနာဝနာဓာတ်ဟုတ်လားဟေ့မှန်ပါဟုတ်ပြီပစ္စည်းသုဓာရေတေပြေစေဓမ္မပစ္စည်းနားလေပါရင်နော်အဲ့ဒါမှကဲကံမယုတ်လို့ထားတာနော်မှန်ပါကဲနံပါတ်ဒီတရားတံဝန်ဒီတပ်ပါပြီးမတော်လားရေပြီးပါပါဗျာဒီတံဝန်ဒီတပ်ပါဆိုတော့ကနပိနည်းနဲ့ပြောမယ်ဆိုရင်ကြားလိုက်ရေတမနော်အချင်းချုပ်ပြောမယ်ဆိုရင်တော့နော်အဖွန့်ကံဘူကြီးပါပဲကြားလိုက်ရေတမပါဗျာအဖွန့်ကံဘူကြီးကိုဘာလို့ခေါ်တော့တံဝန်ဒီတပ်ပါဘူပြောရလိမ့်မကြားလိုက်ရေဒီတံဝန်ဒီတပ်ပါလို့မှအဖွန့်ကံဘူကြီးပါပဲကဲလို့တောင်းဝန်တာတော့ရောတောင်းဝန်တာနော်တောင်းဝန်တာတော့ပါတယ်လေခုနကနော်တောင်းဝန်တာပါပြီးရအောင်ဆိုနီးစင်မလာရေတမန်အေးဘောဘာလို့တောင်းဝန်တာစင်မှာကြလားတောင်းပါလေအေးခုနကတောင်းဝန်တာစင်မှာပါပြီးလားတောင်းဝန်တာစင်မှာပါပြီးလားအဂန္ဒီဥဒ္ဓမောင်သောဝကြနဲ့ဥဒ္ဓမောင်သောပုဒ်တိတောင်းဝန်နိယတိတောင်းဝန်နိတ္တပတ္တအထောဧတာယာတိတောင်းဝန်တော်သောဝဇဏတ္ထနိအညီအကံသောတံဝန်ဒီတပ်ပါပုတ်ရဲ့အနက်ကိုဖွင့်ချောင်းဖြစ်တော့ကြောင်းတံဝန္နာမိတော်တွေ့လိုက်ရေတမနော်ဖွင့်ချောင်းပုတ်ပေါ်ဗျာနော်ဖွင့်ချောင်းဖြစ်တဲ့ပုတ်ကိုဘာလို့ခေါ်တော့ရေတမနော်တံဝန္နာအဲ့ကြလားရေတမနအဖွင့်ခံပုတ်ကြီးကိုတံဝန္ဒီတပ်ပါရှင်းတယ်နော်တမနအဲ့ဒီအဖွင့်ခံပုတ်ကိုနော်ဆက်ဖွင့်လိုက်တာပြောတာကြားလားရေတမနနော်အဲ့ဒါကိုဖွင့်ချောင်းလို့ခေါ်တယ်ကြားလားရေအေးအဲ့ဒါကိုတံဝန္နာဒီမကလာရေတရားမဟေနောကုဏာတိုင်းတံဝန္နာစေတာတံဝန္နိယတိတံဝန္နေတပ္ပတအထောဧတာယာတိတံဝန္နနာလူจุမဟေမကလာပါဗျာနှစ်ပေးပြအောင်မယ်နှစ်ပေးပြမယ်နှစ်ပေးပြမယ်
Na bija ozo, na bija ozo. Namata Namahi Puna, would you mind me? No, down one near D, down one a dab at that at all. Edaya, Lee, down one and a hobby. Edaya, but as I dia, the sweat. Magala. Mamma, Ida, ya swim, eh? Kadaza, dia. Oh, he. Kunaga, a gun, the older man, no? Mamma, a gun, the older man. A ganga, Ponga, Boji, Dalai, Mamma, the only dabab. Older manga, Eddie, a gango, Ponga, no? When John said that boat around with one and I look for it, Dalai. Shimmy, no. You're like, eh, dia. To older man's are you the bow bomb here? Eh, dia, braza dia. To older man's are you the bow bomb here? Down one day, that bada. Down one day, that bada. A gun's are you the down one day, that bow. Down only that bad, a gun, Sashi, though, down only that bad boy. At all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 . And never go back at you again. At all, I draw a nago. Magalai. I draw a nago. Tomorrow. No, tomorrow. Old man, upon our jalai. I got me a double. No, I don't. Again, do that. Beating me. No. I told Waraza, you don't mean I don't nago. I told Waraza, you don't mean I don't nago. Old man, I got old man for now, Jalai. Damn yet, Waraza, and Yadon. Waraza, you don't mean I don't nago. Down one near the point. Idi dadama. Idi dadama. Idi dadama. Magla. Mamma, dear. To do. Agansashi, though, down only daba boy. Agansashi, though, down only daba boy. Tudu agak sahaja itu, tahu ni dah bahui. Wara sahaja itu, ni ada anak bu. Ini dah sama. Tudu agak sahaja itu, tahu ni dah bahui. Wara sahaja itu, ni ada anak bu. Punjang pido dari jang. Punjang. Punjang ye pido, bila ni no? Pienna baby, that didn't be do do behave, no? Punjabi, Pija, Wapunjabi, though,
လက်တိကျော်မက္ကလာဟုတ်ပြီဆုံးမလက်တိကျော်ထည့်လိုက်တော့ဧတာယာတိပတိနာဧတာယာတိပတိနာဧတာယဟုသောပုပ်ဖြင့်ဧတာယဟုသောပုပ်ဖြင့်ဧတာယာတိပရိနာဧတာယဟုသောဘုဖြင့်ခုနပြောတဲ့အဋ္ဌိနေထဲသားကနေဒိဋ္ဌာညွန်ပြအပ်တော့ဧတာယာတိပရိနာဧတာယဟုသောဘုဖြင့်နေဒိဋ္ဌာညွန်ပြအပ်တော့နေဒိဋ္ဌာညွန်ပြအပ်တော့နေဒိဋ္ဌာညွန်ပြအပ်တော့ခုနပြောတဲ့ဧတာယပရဇာတိဟာတို့လားယေတမန်ပါဗျာဘုရားပြောတယ်ကရိုင်းပုတ်ကလေကရိုင်းပုတ်တို့လားတမန်ပါဗျာအေးသူဥဒ္ဓမန်ဆိုင်သောပုတ်အပေါင်းဖြင့်တို့လားယေတမန်ပါဗျာတို့လားတမန်ပါဗျာအဲ့ဒါနဲ့အတူတူမဟုတ်လားယေတမန်ပါဗျာဒါကြောင့်ဧတာယတိပရိနာဧတာယဟုသောပုတ်ဖြင့်နေရိတာညွန်ပြအပ်သောထဲလိုက်သာပရဇာတိဧတာယဆိုတဲ့ပုတ်နဲ့ညွန်ပြအပ်တဲ့ဒီသာပရဇာတိသူဥဒ္ဓမန်ဆိုင်သောပုတ်အပေါင်းတည်ဒါလို့လားဧတာယဆိုတဲ့ပုံနဲ့ညွန်ပြအပ်တဲ့သာဗရဇာတိထိုဥဒ္ဓမန်စာရှိသောပုံပေါင်းသည်တံဝန္နနာတံဝန္နနာမိဤရှင်းမလားဟိမှန်ပါဗျာပါဒရဏရွေကရဏပါဒရဏဒီလူကြီးရလားဟိမှန်ပါဗျာဒီဝိဇ္ဇာနားလည်ပါပြီနော်နားလည်ပါပြီအဲ့ဒါဒီဝိဇ္ဇာဘယဒီကရဏဒါရဏဝိဇ္ဇာရနော်ခုနလိုပဲဒီအိုလီကစားတဲ့နီးတွေဖြင့်ကောင်းစွာဖွင့်ဆိုအပ်တဲ့ကြာကြည့်တာနော်တောင်ဝန်နေတပ်ပတ်တာကောင်းစွာဖွင့်ဆိုအပ်တော့ตู้อนัตตัยไปไล่มาหนากูอนัตตัยไปจ๋าหรอล่ะครับอนัตตัยบ่เลยกูน่ะแกอนัตตัยไปอ๋อตางตางวนิตัปปะตะอักขันสาชีโตตางวนิตัปปะปุฏิอนัตตัยตันละมาเนาะเนาะอักขันสาชีโตตางวนิตัปปะปุฏิอนัตโกวรสะเณญาโตอนัตโกရှင်းน่ะเนาะครับอนัตโกဖွင့်ချောင်းဖြစ်တဲ့ပုဂ္ဂိုလ်တာဝန္နနာလို့ပြောချင်တာနော်ပါပါပြောတတ်ပါလားဟဲ့အက္ခံစာသောတာဝန္နိတ္တပပုတ်ရဲ့ဝရစားတဲ့ညတ်သောအနက်ကိုဒီဖွင့်ချောင်းခေါ်ကြတယ်ပါပါပါဖွင့်ချောင်းဖြစ်တဲ့ပုဂ္ဂိုလ်ဘာပုတ်လို့ခေါ်တော့တာဝန္နနာတာဝန္နနာလူပြောချင်တာရလားကြီးနားလည်ပြီနော်မှန်ပါဗျာလူတွေပဲလေဟောတောင်ဝန်နေတပ်ကြည့်ရေတခေါတောင်ဝန်နေတပ်ပတ်တာအက္ခံစားပြီးတော့တောင်ဝန်နေတပ်ပါပုတ်ဤပြောမယ်ဆိုရင်နော်အက္ခံစားတဲ့ကောင်းစွာဖွင့်စွာတော့ပုတ်ဤပြောတတ်ပါလားကြီးမှန်ပါဗျာနော်အက္ခံစားတယ်ဘာလို့ကောင်းစွာဖွင့်စွာတော့ပုတ်ဤရှင်းလားပြီရှင်းမလားကြီးကောင်းစွာဖွင့်ဆိုရတော့ပုတ်ဆိုတာကတောင်ဝန္တပပြောတာနော်အမေကောင်းစွာဖွင့်ဆိုရတဲ့အေးအက္ခံစတဲ့တောင်ဝန္တပပုတ်ဤရမလားဟိအေးခုနပြောတဲ့ဝရစတဲ့မြတ်တော့အနက်ကိုကောင်းစွာဖွင့်ဆိုကြောင်းဖြစ်တဲ့ပုံမျိုးကိုဘာလို့ခေါ်တော့ဟိတောင်ဝန္တနာတောင်ဝန္တနာပြောတတ်ပါပြီနော်အေးအဲ့လိုပြောကဲအခုနပုံစံကအက္ခန္တိဥဒ္ဓမံထုတ်မှာမဟုတ်လားထုတ်တဲ့ပုံစံကအက္ခန္တိဥဒ္ဓမံအက္ခန္တိဥဒ္ဓမံလေခုနဟုတ်လားတောင်းလာသိတယ်အက္ခန္တိဥဒ္ဓမံဟုတ်လားဟိ
အဂန္ဒီဥဒ္ဓမပုံသာထုတ်နေတာနော်အဂန္ဒီဥဒ္ဓမပဲကဲတော့ပြန်ပြီးတော့နှစ်ခုပြန်တိုက်ကြည့်နော်တံဝဏိတ္တပါနဲ့တံဝဏနာတံဝဏိတ္တပါဆိုတာကတံဝဏိယတိတိတံဝဏိတ္တပါနော်ဒီကောင်းစွာခုနအုံလင်ကစတဲ့ဤတွေဖြင့်ကောင်းစွာဖွင့်ဆိုအပ်တဲ့ပုတ်ကိုပါပုတ်လို့ခေါ်တော့တောင်းဝိတ္တပါပုတ်နားလဲပြီနော်ဟုတ်ပြီတောင်းဝန္ဒနာဆိုတာကအဲ့ဒီကောင်းတောင်းဝိတ္တပါပုတ်ကောင်းစွာဖွင့်ဆိုအပ်တဲ့ပုတ်ဖွင့်ခံပုတ်နော်အေးကောင်းစွာဖွင့်ဆိုအပ်တဲ့တောင်းဝိတ္တပါပုတ်ဖွင့်ခံပုတ်ရဲ့အထောအနက်နော်အဲ့ဒီအနက်ကိုတဲ့ဖွင့်ပြချောင်းဖြစ်တဲ့ပုတ်ကိုပါပုတ်လို့ခေါ်တော့တောင်းဝိတ္တပါကဲပုံစံပြရုပ်ကအက္ခန္တိဩဒမအဲ့တော့ကြည့်ရအောင်အဲ့တော့အက္ခံကမှဩဒမပေါ်တာနော်အက္ခံဒီအက္ခံဒီကဩဒမမြတ်တော်ဟုတ်လားယေမှန်ပါလို့ဖွင့်လိုက်တာလေမှန်ပါဗျအဲ့ဒီမကြီးအက္ခံဆိုတဲ့ပုဟ္ဟာဒီလိုလိုကောင်းစွာဖွင့်ဆိုအပ်တဲ့အဖွင့်ခံပုကြီးမဟုတ်လားယေမှန်ပါဗျဒီဒါကြောင့်အက္ခံဟာတဲ့ခုနပြောတဲ့အုံလင်းကစားတဲ့ဤတွေဖြင့်ကောင်းစွာဖွင့်ဆိုအပ်တဲ့ဟုတ်လားယေမှန်ပါဗျအဖွင့်ခံပုဖြစ်လို့သူ့ကိုတော်ရေတာပါတာတာပါပုံလို့ခေါ်ရတယ်တဲ့နားလည်ပြီနော်မကလာကြီးမှန်ပါဗျအက္ခန္ဒီဥဒ္ဓမအဲ့ဒီပုံစံမှာအက္ခန္ဆိုတဲ့ဘုရားအုံလင်းကစားတဲ့ဤတွေဖြင့်နော်ကောင်းစွာဖွင့်ဆိုအပ်တဲ့အတွက်ကြောင့်သူ့ကိုတော်ရေတာပါဖွင့်ခံပုကြီးလို့ခေါ်သည်ရှင်းနေနော်အဲ့ဒါမှတ်ခဲ့နောက်ကဩဒမံလို့ဆက်မဖွင့်လိုက်ဘူးလားဟိဖွင့်လိုက်ပါရဲ့ဗျာအက္ခံကမူရင်းပုတ်ပဲနော်အက္ခံကမူရင်းပုတ်ကြီးပဲနော်သူ့ကိုတံဝဏိတာပါအဲ့ဒါကိုမှအက္ခံဒီဩဒမံလို့ဖွင့်လိုက်တာဒါကြောင့်ဩဒမံဆိုတဲ့ပုတ်ဟာနော်အက္ခံဆိုတဲ့တံဝဏိတာပါကောင်းစွာဖွင့်ရတဲ့အဖွင့်ခံပုတ်ဟုတ်လားဟိမှန်ပါဗျာအဲ့ဒီပုတ်ရဲ့အနက်ကိုကောင်းစွာဖွင့်ဆိုချောင်းဖြစ်တဲ့ပုတ်ဖြစ်လို့တံဝဏနာရှင်းမလားဟိမှန်ပါဒီရှင်းပါပြီနော်ပါပါဗျာဘယ်ကလာကြီးမှန်ပါမူရင်းပုတ်ပေါ့ဗျာမူရင်းဖြစ်တဲ့အဖွင့်ခံပုတ်ကိုတာဝန်ဒီတပ်ပါဟုတ်ကလားဟိမှန်အဲ့ဒီမူရင်းဖြစ်တဲ့ပုတ်တာဝန်ဒီတပ်ပါကိုနောက်ကဆက်ပြီးတော့ဖွင့်တဲ့ပုတ်ကိုတာဝန်နဲ့လာအဲ့လိုကိုယ့်အောင်တော့မှတ်ခဲ့တော့နော်မှန်ပါမူလာဘူတာဖြစ်တဲ့ရှေ့ကတီးထားတဲ့အဖွင့်ခံပုတ်ကြီးကိုတာဝန်ဒီတပ်ပါတာဝန်ဒီတပ်ပါဟုတ်လားဟိမှန်သူ့ကိုဆက်ပြီးတော့ဖွင့်လာတဲ့ပုတ်မျိုးကိုတော့တာဝန်နဲ့လာရသွားရင်နော်ကဲပြီးရောနော်တောင်းဝန်နေတတ်ပါဆိုတာကနော်အုံလင်ကစားတဲ့ဤတွေဖြင့်ကောင်းစွာဖွင့်ဆိုကဖွင့်ဆိုသင့်ဖွင့်ဆိုတိုက်တဲ့အဖွင့်ခံပုတ်ကိုတောင်းဝန်နေတတ်ပါတောင်းဝန်နနာဆိုတာကတော့နော်အဲ့ဒီတောင်းဝန်နေတတ်ပါကောင်းစွာဖွင့်ဆိုအပ်တဲ့အဖွင့်ခံပုတ်ကြီးနော်အဲ့ဒီပုတ်ကြီးကိုကားတဲ့နဲ့ကောင်းစွာဖွင့်ဆိုချောင်းဖြစ်တဲ့ပုတ်ကိုတောင်းဝန်နနာပြောရပါလားကြီးဒီပုံစံကအက္ခန္တိဥဒ္ဓမအဲ့ဒီပုံစံမှာနော်အက္ခံဆိုတဲ့ပုဟာတဲ့နော်ဒီအုံလင်းကစားတဲ့ဤတွေဖြင့်ကောင်းစွာဖွင့်ဆိုအပ်တဲ့ပုတ်ဖြစ်လို့ပါတော့ဟဲ့တောင်းဝန်တာပါဘောကောင်းစွာဖွင့်ဆိုအပ်တဲ့ပုတ်အဖွင့်ခံပုတ်ဖြစ်လို့တောင်းဝန်တာပါဘောနောက်ကဥဒ္ဓမနောက်ကဥဒ္ဓမဆိုတဲ့ပုဟာတဲ့နော်အဲ့ဒီအဖွင့်ခံဖြစ်တဲ့အက္ခံဆိုတဲ့တောင်းဝဏိတပါပုတ်ဟုတ်လားယေမှန်ပါဗျာကောင်းစွာဖွင့်အပ်တဲ့ပုတ်အဖွင့်ခံပုတ်ဟုတ်ကဲ့လားယေမှန်ပါဗျာအဲ့ဒီပုတ်ကိုကောင်းစွာဖွင့်ဆိုချောင်းဖြစ်လို့ပါတော့ယေတောင်းဝဏနာတော့ပို့ပြီးရောပို့ဗျာကြားလားယေမှန်ပါဗျာအဲ့ဒါမှတ်ခဲ့ဦးဇင်းတို့အချင်းချုပ်မှတ်မယ်ဆိုရင်တော့ဒီဖွင့်အပ်တဲ့ပုတ်အဖွင့်ခံပုတ်ကိုတော်နေတာတော့မကရောနော်အကျင့်မှတ်မယ်ဆိုရင်အဖွင့်ခံပုတ်ကြီးပဲကြလားအဖွင့်ခံပုတ်ဖွင့်အပ်တဲ့ပုတ်ကိုတော်နေတာတော့အဲ့ဒီပုတ်ကိုဆက်ပြီးတော့ဖွင့်ချောင်းဖြစ်တဲ့ပုတ်ကိုတော်နေတာတော့ဒါပါပဲကြလားဟိမကလားဟိအဲ့ဒါမကရောဒါဆိုရင်နံပါတ်1တိရမယ်အချက်လည်းသိမသွားဘူးလားမှန်ပါဗျာသိမသွားဘူးလားဟိမှန်ပါဗျာနံပါတ်1သိရမှာကတောင်ဝဏိတပါတောင်ဝဏနာဒါကွဲရမယ်ကြလားဟိနံပါတ်2ကခုနဖွင့်ဖွင့်ဖွင့်ဤ3မျိုးသိရမယ်နံပါတ်3ကဗဒဝဋ္ဌိကန္တာဘုဝဇဝဋ္ဌိကန္တာဘု2မျိုးသိရလိမ့်မယ်ခေါင်းနဲ့သဘောပေါက်ဘူးလားဟိမှန်ပါအခုကဲနံပါတ်1သိမသွားဘူးလားမှန်ပါဗျာပါတော့တောင်းရေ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 တ
သိမသွားဘူးလားရေကဲအချင်းပြောပြစမ်းတန်ဝန်လေးတက်ပါသွားပါလေတော်ရေဖွန့်ကံပုတ်ဖွန့်အပ်တဲ့ပုတ်ဟုတ်လားရေတန်ဝန်နာဆိုတာကဖွင့်ကြောင်းနဲ့ကြောင်းပြီးတဲ့ပုတ်ဘောပါဘူးလားရေအဲ့ဒီအဖွန့်ကံပုတ်ကြီးကိုဆက်ဖွန့်လိုက်တာကြလားအဲ့တော့ဝန်ချောင်းလိုမြန်မာအစာတန်ပေတန်းတို့ကြလားရေမှန်ပါဗျာဒါဆက်ဖွန့်လိုက်တာပါပဲကြလားရေမှန်ပါဗျာအဲ့ဒါကိုတန်ဝန္နနာပိုင်မလားရေမှန်ပါဗျာဒီလိုပဲဒါနာလည်းမှကြလားအဲ့ဒါတို့တန်ဝန္နိတ္တဗာနဲ့တန်ဝန္နာမှမကွဲပဲနဲ့နော်တန်ဝန္နာဉာဏ်ချလဲလက်ကားဟုတ်လားရေဒီဒါကြောင့်စာကြရန်ရောက်လို့လည်းပဲတန်ဝန္နိတ္တဗာလည်းမကွဲတန်ဝန္နာလည်းကွဲဥစဉ်တို့ကမဲမဲလေးမြင်တန်ဝန္နိမဲမဲလေးမြင်တာဝန်တက်ပါထင်းနေတာမဟုတ်လားမှန်ပါဗျာမဲမဲလေးမြင်မှပြောတာလားဦးဇင်းတို့ကမဲမဲလေးမြင်မှဘာထင်တာတော့ဟုတ်ပါဗျာအေးမဲမဲလေးနဲ့ရင်ဖုံးလို့ရတာမဟုတ်ဘူးကြလားမဲမဲဘာနဲ့ဖုံးလို့မရဘူးလားဟုတ်ပါဗျာမဲမဲဘာနဲ့ဖုံးလေဦးမယ်ကြလားအဲကြောင့်ဖုံးနည်းဘယ်နှမျိုးတယ်တော့3မျိုးဒီ3မျိုးလာလိမ့်မယ်ကြလားဒီဒါကြောင့်ဘာလက်ကြည့်ရမှာတော့တောင်နာသိတဲ့ကြည်ရမကြလားဒီတောင်နာသိမှာခုနပြောတဲ့အုံလင်ကာနီဝုတ်တိနီတံပန္ဒာနီအုံလင်ကာအုံလင်ကတံပန္ဒာနီဟောအုံလင်ကတံပန္ဒာနီဝုတ်တိတံပန္ဒာနီတို့ဘယ်နှမျိုးတော်ကြီး5မျိုး5မျိုးရှိတယ်ပုစိကတော့ကြလားကြီးဒီတို့တို့ဇာတိနီတို့ကတော့3မျိုးပဲအုံလင်ကဝုတ်တိတံပန္ဒဝတိနာကြလားကြီးတိဝီတော်နယောဆိုပြီးတော့ကြလားကြီး3မျိုးပဲနော်အေး၃မျိုးဒီတို့တို့တောင်းနာစိတ်ကတော့၅မျိုးနော်အိုလင်ကာနီဝုတ်တိနီတံပန္ဒာနီအိုလင်ကတံပန္ဒာနီဝုတ်တိတံပန္ဒာနီဒါတော့နှစ်ခုတွဲလိုက်လို့နော်အဲကြောင့်သူ့ကိုမိန်ချုပ်လိုက်ရင်ဘယ်နှခုပဲရ၃မျိုးပဲလို့ပြောရမယ်နော်ရှင်းမလားဟေးအေးဒါကြောင့်ဦးဇင်းတို့ဒီတို့တို့အဲနော်သိတာကတော့နော်ဘာဦးဇင်းတို့အစ်ဒီမဲမဲလေးပါမမို့လားဟိမဲမဲလေးပါမအကံဒီဥဒ္ဓမာအကံအတိမမဲမဲလေးပါဟုတ်လားအဲ့ဒါကနော်အစ်ဒီနဲ့ပြီးဖွင့်လိုက်တာလေအဲ့ဒါအုံလင်ကာနီးခေါ်တာပေါ့ကြလားဟိဒီအစ်ဒီနဲ့ပြီးဖွင့်ရင်အုံလင်ကာနီးဦးဇင်းတို့အဲ့လောက်သိတာကိုကြလားဟိဟုတ်ဒီဒီကြအစ်ဒီပါသေးတယ်လားပါပါတော့ဗျာမပါတော့ဘူးကြလားအဲ့လိုမပါတော့ကြတော့ကဲအဘောဖောပါရာတော့ရာသေးတယ်လားဗျာပါပါဘယ်ရတော့အဲ့ဒါဝုတ်တိနီလို့ခေါ်တယ်။ဘာနည်းတယ်တော့။ဝုတ်တိနီလို့ခေါ်တယ်။နော်။ဒါကြောင့်မဲမဲလေးမြင်မှတာဝန်နေတတ်ပါမဟုတ်ဘူးကြလား။တိတိမပါလဲပဲအဲ့ဒါကြည့်ရတယ်ကိုကတော့ကြလား။ဒီဒါကြောင့်တာဝန်နေတတ်ပါလားတာဝန်နာလားဆိုတော့ကွဲအောင်လုပ်နော်။ဦးဇင်းတို့ကတာဝန်တတ်ပါတာဝန်နာဘာဘာမှကွဲတာ။တိတိလေးပါမဲမဲလေးတွေမြင်မှကွဲတာကြလား။ဒီဒါပေမဲ့ဒီအောင်ကြိုးစားရတယ်ဣတိပါပါမပါပါကြလားဒီတောင်ဝိတ္တဘတောင်ဝနာမရှိဘူးလားရှိပါရဲ့ဗျာဘာနည်းနဲ့ဖွင့်တာလားတို့ဟုတ်ဒီဟုတ်ဒီနီဖွင့်တယ်ပြောရတယ်ပြောဟုတ်ဒီညာကိုဟုတ်ဒီနီနဲ့ဖွင့်တာကြလားဟုတ်တာပေါ့ကြလားကြည့်ပါလားမဲတုတ်ပြီးတော့အကဟုတ်ဒီတွေ့တယ်မလားဣတိတီးတာဗျာမတီးပါဘူးဗျာမတီးဘူးကြလားအေးအဲ့လိုပြောတာအေးသဘောပေါက်တယ်နော်အဲ့ဒါကနတ်ပြန်ကြတော့အဲ့ဒါစကပြိုးတွေပြီးတော့မှမဟုတ်လားဟိဒီစကပြိုးတွေပြီးတော့မှာစကပြိုးပြီးပြီဆိုမှအဲတိရတနံပဏ္ဏမြာလောက်ရမှာနော်မှန်ပါမပြင်းနဲ့ကြအနေတိုင်းဆိုရမှာကြလားဒီတိရတနံပဏ္ဏမြာရအောင်ကြက်ကဲနော်အလွတ်ပိတ်ဆိုရမှာဗျရအောင်ကိုလည်းရအောင်ကြက်မှာပြန်နှလုံးသွင်းကြလားဟိကဲလို့တော်ပြီနဲ့ပြန်မှာရံပတ်တံတဗ္ဗေတိတ္တံအာလိနာနာမရောဘုရားတေတုတော်ရဏဥဒ္ဓါနောတိဘာသာရကတုဒ္ဓမေနာတနောဝပဇံပဇံကျိုးစားဗျာကျိုးစားဗျာ